Shani Tathana do ni Natao nga ya nga ze dongu ni Dabao la vi jo sate ye Natao da se gu ni Dong la bai Se ye ni nya Chedura shin Ega maha bandita Mogo siyaro bhyaji I Teya thana Kachembi ne Phakam yu ne Haumpa jiwa osu Sezen jiwa Tadana pala chowdai do dwenshi Dhamma buzaniya niya thana nai Tadana pala chowdai siyaro bhyaji Paranda tu nanda ne dagwa Sezen yu ha gota gantuin tarindau nitha indo muja gondo Phayamu shi to tangaro shintu miya abondo a Uthe pansin liya Diyapoyro phimyao ye ju do zong pwene dagwa Sezen yu ha Yuadu yuada abondo ma subong sin yin jimba bulo a to Dhamma Bhujaniya Akhagala Bhatama Nya Diyaro Najwayao Dhamulaja Gondho Yogi Duro Zimya Alung Sayyi Chanda Jin Koyi Jamma Jin Pisong Zwane Uzeno Hobyo Vyata Me Dissa Diyamya Gu Nale Nanayya Bhazi Nare Dainle Dijya Bhazi Tire Dainle Dibhava Dikhanda Masunya Gin Kodokha Ko Lesa Tengao Chinchan Jogo Bwamiya Antho Nainya Bhazi Lu She Uzwa Mitta Buddha Pilai Pala No? Tisa Diyar Odugu Hoja Yanai Tisa Liba Mya Diyar Odugu Sayamaku Dayambu Nyando Myapshin Kurorai ajwime todwen dhimye aumyeno mubi Tadawa viniya abaundu a Tissa yi i amyai siro rugu Taijwiro mubi thado maha garu naro shim Bhauran miya swabhya shim kuro miya ji i Gondo jizu do Miya swabhya shim kuro miya ji Kaung swa hoja soma do muge yui Soma do mudi adai Laina jin saundho pogo abondo a Jin saundhuro aliyao akha malindho Ajo jizu aturo gu bizi dadho Dhamman tayaro miyato i gondho jizu do Miyaswabhya shinkuro miyaji i aso ama dhamma ditana dodo a Yanit nebao natao ngaya ngase dhongu ne daindai Adon shi di dan khai mye ao Ase ase ten ting sao shao do mu la jya gong do Tangan tanga do mye abong do i gong do jizu do nindakwa Uze a idisa liba mye diya do do gu Kurai le na jya di shi nai ao Yogi abong do ro gong do a le Yaku gedu Dapan bya le hobyo nyon jya bya da nai ao Nipi lampya donten soma bhiro muge jato Pavadabhadu kwelo anisa yautwa javi pshito Muitapha gen jesu shenne Muitami gen jesu shenjiro yi gong jesu Siyata gen pshito muto Jesu ra shen eka maha bandita Mogo siyaro bhyaji yi Tila gong tamadi gong Penya gondo go puzo do apjian lakau Jezu sato apjian lakau Uzi miyamao do yane diyaro na chayao laja do Yogi duro zin paundo a Jezu sato ane ne hoja doa ma pshibare Alundo duro gong paundo le Mimiro ye mami maleyo mabo sato dadi Masyo do zwelung la leka inthabi do Mimya do dadana ne chung tui gai ma Mimya do dadana ne thaitan du de phi ao Chusa ja ba lu alo Liza zwa ne thaito ma no Dadana ro di No dadana sura ba le Padu so ma ro
เออที่ชาลุยะอสงมะไม่ลงเนี่ยเนาะโดยจะคริสต์โดยอสงมะล่ะอลายะอสงมะล่ะโชชะคักกุมเลยเนาะเออแล้วบรรดุอสงมะเลยเออพระยาอสงมะโตตาตนาขอเลยเออตาตนาหน่วยวินนี้ส่วนบรรดุอสงมะใดเนี่ยเออพระยาชิงอสงมะตาตนาโดดีเมี่ยมๆหมู่ชิมิชิ ทูจามูอ๋อสินเจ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 มูอ๋
ตาธนารโหหะอัจฉะตังจะบาระสูยิงกามีกุขะเมียรุบาบาตาวนเนะพุทธะบาตาเนี่ยไถ่ตันมีล่ะเอ้อล่ะนี่เนี่ยปะทะไปดิเนี่ย 60 အရှင်လက်လက်တွေ့ကြတာနော်အဲ့တော့မနေ့ကတော့နော်သူတို့ဟောင်ပန်းလာပြီးတော့နာကြတယ်ဒီနေ့တော့သူတို့ဆယ်စင်းရပြီဆိုမှနာကြီးသွားတယ်ဟောင်ပန်းမလာတော့ဘူးနော်အဲ့တော့ခက်တာကဆယ်စင်းရွာအတွက်ဒါပထမဦးဆုံးအချိန်ဖြစ်ပေမဲ့စိတ်မကောင်းစရာနောက်နှစ်တော့လာနိုင်ဦးမယ်မဟုတ်ဘူးနော်နောက်တစ်နေ့ဟိုးနောက်တစ်နေ့ကြာမှ ကျုပ်လည်းမသိသေးရင်ခင်ဗျားတို့ကလည်းပြင်အောင်မယ်ဆိုရင်ပေါ့နော်ဒီလိုဘာလို့လဲဆိုတော့သရတရားဆိုတာလည်းပြောလို့မရဘူးဒီကိုရောကြီးတရင်ကဒီနေ့မွေးနေပြီမဲ့မနေ့ပြန်ဟုတ်ချင်မှာဟုတ်မှာဘူးနော်အဲ့တော့အားလုံးအခုတနာကြီးတရားဟောမယ်ဒါလည်းအားလုံးသိပြီးလောက်ပြီပြီးရင် 15 မိနစ်တရားအားထုတ်ရမယ်အားလုံးအဆင်ပြေမလားပြေပါပါကောင်းပြီ အဲ့ဒီတနာ ਈ တွင်းမှာဦးဇင်းကဘာဟောမလဲအခုဟောလက်စကအပ္ပဒံပါဠိတော်ကြီးတွေယဟန္တာဘုရားရှင်လက်ထက်ကကြွတန်းဝင်သွားကြတဲ့ယဟန္တာမထေမြတ်ကြီးတွေရဲ့အကြောင်းတွေကိုထေတာအပ္ပဒံမှာပါဠိတော်ကြီးကိုကြည်ပြီးတော့ဦးဇင်းတို့ဟောလာတယ်ဒါပေမဲ့အဲ့ဒီလိုဒေသနာအစဉ်လိုက်တုတ်မကျော်ပဲဟောလာတဲ့အခါမှာဘာသာတွေ့လဲဆိုတော့သူက တဘာရတဘာရကိုဆယ်ပါးဆယ်ပါးစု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 ပြီးတော့အဲ့ဒါလိုဝက်တစ်ခုတစ်ခုတစ်ခုဖွဲ့ပြီးထားအဲ့တော့ရှေ့ပိုင်းမှာတော့အက္ကသာဝကမဟာသာဝကကြီးတွေအကြောင်းပြောတုန်းကတော့တဘာနဲ့တဘာမတူဘူးထူးကြတယ်အဲ့နောက်ပိုင်းတုတ်တော်တွေမှာကြတော့ပန်လီတပွင့်လှူတာချင်းတူးနေတယ်အကြောင်းရာလေးတွေကအကြောင်းထက်လာတဲ့ခါကြတော့ထူးကြမှုမရှိတဲ့ဒေသနာဖြစ်သွားမှလဲစိုးတယ် အမထူးပါဘူးကွာဒီကိုတော်တွေဒါပါပဲလို့ဒီလိုဖြစ်သွားမှလဲစိုးရင်နဲ့နောက်တရားနာပိသအတွက်လဲအသိပညာတိုးပွားစေခြင်းတဲ့အတွက်အခုကောင်းတို့ရာရာလေးတွေပဲလိုက်လံရှာဖွေရတယ်သုံးစင်မကျော်တော့တသုတ်ပဲတခါဖတ်ပြီးထဟောလို့ရတယ်အခုသုံးစင်လိုက်ရှာတဲ့အခါကျတော့ဦးဇင်းတို့နည်းနည်းလေးအချိန်ပိုပေးရပါတယ်ဒါဝင်ညနေပိုင်းကိုအဲ့မတွေ့နိုင်ဘူးဆိုတာအဲ့ဒါပါပဲအဲ့တော့စာအများကြီးဖတ်ရပါတယ်ဘာ
ตะวะมาเสบ้าสิสรอะปะทงอ่ะ20เหมี่ยวมาบ่นี่ปาละแกเดตอดตะคู่บ่นี่เอกดุฏฐะดายกะเถระอปารันดาโกฮ้อมาเอกดุฏฐะสรอะเอกสรตะคู่ดุฏฐะสรอะอกกะนังเงบายกะลีตุโกเสียชื่อเดปะโซอะสุกะลีนังเงบายลีตะคู่ตาป่ายไฉนเนี่ยดายกะจี้กะไอ้นังเงบายลีดายกะหลู่ดันปี้รอ သာသနာတော်မှာကျွတ်တန်းဝင်သွားတဲ့အကြောင်းကိုဟောမှာအဲ့ဒါမဟုတ်ခင်အင်္ဂုတ္တရနိဂေအင်္ဂုတ္ထောပါဠိတော်ကြီးမှာပါတဲ့အာသန္တသုတ်ကိုရှင်းပိုင်းမှာပြောမှာပါတော့လဲအာသန္တဆိုတော့ဒါသာသနာပိသနဲ့ပြောတော့တော်တော်ကောင်းတို့အနေနဲ့နည်းနည်းလေးဝေးနေမယ်မြန်မာလိုသိတဲ့အတိုင်းပြောရင်အာတိသမာလဲအာတိသဆိုတာတောင်းတအာတိသဆိုတာ
တောင်းတာ အဲ့တော့တောင်းတခြင်းအရာနဲ့ပတ်သက်ပြီးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသာဝတိပြီးဇေတဝံကျောင်းတော်မှာပြောထားခဲ့တဲ့ဒေသနာလေးတစ်ပုဒ်ကိုအရင်ပြောအဲ့ဒါပြောဖို့အတွက်စောစောကသာသနာနဲ့ထိုက်တန်မထိုက်တန်ဆိုတဲ့ဇာတ်ကစလာတာပဲเนาะအတိတ်တောင်းတကြတဲ့နေရာမှာကိုယ်နဲ့မထိုက်တန်တာကိုတောင်းတနေရင်ရနိုင်မှာမလား ပင်မကျင်းဆင်းရဲခြင်းဘူးဆွေးငိုကြွေးရခြင်းသာအဖတ်တင်မယ်ဆိုတာမသိကြဘူးလားသိပါပါဘာဖြစ်လို့လဲမထိုက်တာကိုတောင်းလို့ဒါဖြင့်မတောင်းတအတ္တာကိုတောင်းတာလို့ကျင်းရတယ်နော်အဲ့ဒါကိုဘုရားကဥပမာလေးပေးထားတယ်ချက်သားတို့တောင်းတတယ်တောင်းတတယ်ဆိုတာလဲကွာတဲ့ ထိုက်တန်သောတောင်းတခြင်းဖြစ်အောင်တောင်းတထိုက်သူဖြစ်အောင်ကြိုးစားထားမှတောင်းတနိုင်တဲ့အဆင့်အတန်းကိုရမယ်ဆိုကြပါစို့တဲ့ဒွန်းစန္ဒတယောက်သုဘယာစာတယောက်ဒွန်းစန္ဒစာစကသတောင်းစာတောင်းစားတဲ့လူကိုပါခေါ်လဲအဲသတောင်းစာသုဘယာစာသင်္ချိုင်းကုန်းနေမှာသူများ အသုဘလာချတဲ့အခါအဲ့ဒီအသုဘချနိုင်ဖို့အတွက်ကျင်တူပေးခြင်းမိရှုခြင်းရင်ထင်းရှားပေးခြင်းဝေယဝတ်စပြုခြင်းဆိုတော့အသုဘဒီကိုဝန်ဆောင်ရတဲ့ပုဂ္ဂိုလ်အဲ့ဒါပါလေသုဘယာစာသင်္ချိုင်းမှာနေတဲ့ဟိုတုန်းကတော့သုဘယာစာဆိုတာမျိုးနဲ့နွယ်နဲ့ရှိတယ်အခုလည်းရှိပါတယ်ဟန်ဆောင်ပြီးနေကြတာပါเนาะမျိုးတွေရောသွားတာပေါ့လေလူဟာလူပဲဆိုတော့ human rights အရာအဲ့ဒါဗမာလူပြန်ရင်ဖန်ခံရတတ်တယ်မပြန်တော့ဘူးเนาะ အဲ့တော့အဲ့ဒီ human rights အချင်းချင်းလူဟာလူပဲဆိုပြီးတော့ညီညွတ်သွားလို့ဒါပျောက်သွားသလောက်ရှိတာပျောက်သွားသလောက်ဆိုတာပျောက်တော့မပျောက်ပါဘူးအဲ့တော့အဲ့ဒီဂျွန်ဆန်ဒါမျိုးတွေသူဘယာစာမျိုးတွေကဟာဘယ်နိုင်ငံမှာဖြစ်ဘယ်ပုဂ္ဂိုလ်ကြီးဟာရွေးကောက်ပွဲအနိုင်ရလို့သမရဖြစ်သွားတဲ့ဗိသိက်ခံတဲ့ဒီနေ့သမရကျန်သစ္စာချိန်ဆိုပွဲဒါအခုခေတ်ဝေါ်ဟာရ ဘာလို့လဲဟာမယ်နိုင်ငံမှာတော့ဘယ်မင်းဗိသိက်မြောက်တဲ့လို့ဆိုရင်အဲ့ဒွန်းစန္ဒရေကငါတို့လည်းဘယ်နေ့ဗိသိက်မြောက်ခံရမလဲမသိဘူးလို့တောင်းတလို့တောင်းတနိုင်စရာအကြောင်းကိုမရှိပါဘူးဗျာဘာဖြစ်လို့မထိုက်တန်ဘူးသူ့မှာမင်းဖြစ်ထိုက်တဲ့အေး အဲ့တော့ထိုက်တန်သူဖြစ်အောင်မလုပ်သေးပဲနဲ့ရမ်းပြီးတော့တောင်းတနေလို့စဉ်းစားနော်ဦးဇင်းတို့တွေအခုအားလုံးလိုအပ်နေတာဒါပဲမင်းဖြစ်ခြင်းနဲ့မင်းဖြစ်ထိုက်တဲ့အင်ကပြေဆုံးရမယ်ရှင်းသလား ဘိသိက္ခာနယ်ဆိုတာရှေးတုန်းကတော့ရှင်ဘုရင်နေเนาะခတ္တိယအမျိုးຫນွယ်တွေအဲ့တော့ဘုရင်ဖြစ်တော်မယ်ဆိုရင်လည်းဘုရင်ဖြစ်ထိုက်တဲ့အင်္ကာတွေအထာရတ္တဆက်ရှိရပြည့်စုံရတဲ့ဉာဏ်ပညာနဲ့ပြည့်စုံရတဲ့ကရုဏာတရားနဲ့ပြည့်စုံရတယ်เนาะအိန္ဒံဥစည်းတယောက်ဟာမိမိအိန္သူအိန္သားတွေအပေါ်မှာငဲ့ညာတဲ့စိတ်တဏှာတဲ့စိတ် အိန္ဒူအိန္သားတွေအပေါ်မှာအမြဲတမ်းဂယုစိုက်ပြီးတော့လွှမ်းမိုးနေတဲ့စိတ်မရှိဘဲနဲ့အိန္ဒံဦးစီးဖြစ်သလားဖြစ်ပါဘူးဗျာအိန္ဒံဦးစီးဆိုတာယောက်ျားမိန်းမတလုံးမဟုတ်တချို့ယောက်ျားအိန္ဒံဦးစီးမဟုတ်ပါဘူးကိုမိသားစုကိုကိုငဲ့မကြည့်ကရုဏာမထားအကျိုးစီးပွားအတွက်မရွတ်ဆောင်ရင်အဲ့လူအိန္ဒံဦးစီးမဖြစ်ဘူးမိန်းမရွတ်ဆောင်ရင်မိန်းမဖြစ်သွားတာ ตาตาอยู่ส่องเองตาผิดตัวละชินล่ะมิตรสุ5รอบชื่อไอ้5รอบเนี่ยอกางซูอโจปิดกูอเมนตาวนอยู่ในเนี่ยปกโกมะดีได้มั้ยยักษ์กั่วหลูจียักษ์กั่วเนี่ยอกางซูอโซอโจอปิดกูตาวนอยู่ในมะอะยักษ์หลูจีผิดเลยอะยักษ์หลูจีผิดไถ่เด ဒီအရဘောကအငွန့်အညွန့်ခူးစားမယ်ဆိုရင်ညာအရလူကြီးလို့မခေါ်ဘူးအရအီကျွန်ကြီးလို့ခေါ်တယ်
ဘာအရာကျွေးတာစားနေတာဟုတ်ရှင်းလားမှန်ပါပါဘုရားမထာနောမထာနောဒါတို့ဗမာလူမျိုးတစ်မျိုးလုံးသိရမယ်အချက်တွေနောက်တစ်ခါတိုင်းပြည်အုပ်ချုပ်မဲ့ပုဂ္ဂိုလ်သည်တိုင်းသူပြည်သားတို့ဤချမ်းသာဆင်းရဲဘေးရန်ကင်းကွာခြင်းအမှုကိစ္စအားလုံးကိုတာဝန်ယူထားမှတိုင်းသူပြည်သားကိုရင်ဝယ်သားကဲ့သို့စောင့်ရှောက်ပြီးတော့အိန္ဒံဦးစီးသည်မိမိမိသားစုအတွက်တာဝန်ယူရသလိုတိုင်းပြည်ရှင်ဘုရင်သည်တိုင်းသူပြည်သားအားလုံးအတွက်တာဝန်ယူထားမှဘယင်ဘိတ်သိက်ခံထိုက်တဲ့ဘယင်တိုင်းသူပြည်သားတွေပေါ်မှာမေတ္တာထားတဲ့ပုဂ္ဂိုလ်ကရုဏာထားတဲ့ပုဂ္ဂိုလ်ဒီတိုင်းသူပြည်သားတွေချမ်းသာရေးငြိမ်းချမ်းရေးဘေးရန်ကင်းရှင်းရေးအဖက်ဖက်ကတာဝန်ယူထားသူကိုမှပါခေါ်လဲဘယင်ဘိတ်သိက်ခံထိုက်တဲ့ဘယင်ဒီနေ့ဒီမိုကရေစီနိုင်ငံနေမှာတနိုင်တိုင်းပြည်လုံးကတညီတညွတ်ထက်အလုံးဆန္ဒမဲ့ပေးရွေးကောက်လိုက်တယ်ကျန်းသက်စာကျင်းစုံပွဲမှာအားလုံးဝမ်းမြောက်ဝမ်းသာတဲ့အကုန်လုံးကဒုသမရကြီးဆိုပြီးကြွေးကြော်ကြတယ်အဲ့ဒါဘိတ်သိက်ခံတယ်ပြောတယ်ရှင်းတယ်နော်အာရမငါဘုရင်လို့တော့ကွာမင်းတို့ထောက်ခံကြဆိုတာအဲ့ဒါဘုရင်မဟုတ်ဘူးတို့လည်းတိုင်းပြည်ဤကျွန်ကြီးလို့ခေါ်တယ်ရှင်းလားရှင်းပါဗျာဘာလို့တိုင်းပြည်တစ်ပြည်လုံးကကြွေးတာမွေးတာစားနေရင် तू ဟာကျွန်ပဲရှင်းလားရှင်းပါဗျာဆင့်တန်းကိုခွဲရသလားရှာကျွေးတဲ့လူကမှသခင်ဟင်တောင်းစားရင်တောင်းစားပဲဖြစ်မှာပေါ့ရှင်းရလားရှင်းပါဗျာဒါပြင်အဲ့တောင်းစားနေတဲ့တောင်းစားကမင်းဖြစ်ခြင်းနဲ့ဆိုလို့မရပါဘူးဗျာသူကရစားမင်းဖြစ်ခြင်းလို့မရပါဘူးဗျာမှတ်ထားနော်အနာဂတ်အတွက်အရေးကြီးတယ်ဗုဒ္ဓဘာသာမြန်မာလူမျိုးတွေဖြစ်ပါရက်ကနဲ့အောက်တန်းကြတဲ့စိတ်တွေအောက်တန်းကြတဲ့အจิตနေနဲ့ကျင့်နေကြမယ်ဆိုရင်ဒီသာသနာနဲ့ထိုက်တန်မလားဟေးမြင့်မြတ်သောဘဝတွေနဲ့ကောဟေးဒါသိအရေးကြီးတယ်လူကြီးအမိခံထားတဲ့လူကြီးမဖြစ်ဘူးဟမ်မင်းအမိခံထားတဲ့မင်းမဖြစ်ဘူးဘာဖြစ်ဆိုဖြစ်ထိုက်တဲ့အင်းကမရှိလို့ဖြစ်ထိုက်တဲ့အရေးချင်းဖြစ်ထိုက်တဲ့စိတ်နေစိတ်ထားမရှိလို့ရှင်းတော့ကမင်းမျိုးတထင်းမျိုးတထင်းမျိုးဆိုတာလဲဘာလို့သူ့ကိုတထင်းတကြွယ်မျိုးပေးထားသလဲတထင်းတကြွယ်ကိုယ်ကိုပေးထားသလဲဘယ်နှမ်းမှာငတ်မို့ခေါင်းမဖြစ်နေတဲ့ဒီတထင်းအကုံတာဝန်ယူတယ်ဒီနေရွာလုံးကကြွေးလိုက်မယ်ဒီတနေလုံးကကြွေးလိုက်မယ်ဒီနေမှာလိုရတာငါပန့်ပိုးပေးလိုက်မယ်အဲ့ဒါတထင်းရှင်းလားဒီလမ်းပြည့်နေတာငါတာဝန်ယူတယ်ဒီတရားပြည့်နေတာငါဆောက်ပေးလိုက်မယ်အဲ့ဒါတထင်းရှင်းလားရှင်းပါပါဘုရားထိုက်တန်သူဖြစ်အောင်ကြိုးစားเนาะဘုရားကဆုံးမသွားတာသိတောင်းစီတယ်သိစနစ်ကြတယ်ဒါပေမဲ့ဗုဒ္ဓဘာသာတွေကအဲ့ဒီစနစ်တကျလိုက်နာကျင့်သုံးခြင်းမရှိတဲ့အတွက်အဆင့်တန်းနိုင်တဲ့နိုင်လာတာပျက်စီးတဲ့ပျက်စီးပါဘုရားနိုင်ငံနဲ့အဝါဥစဉ်တို့သွားနေတာလွတ်လပ်ရလာရတာနှစ်ပေါင်း60ကျော်ပြီရန်ကုန်မန္တလေးမြို့ပေါ်ကလမ်းတောင်ညီအောင်မခင်းတတ်သေးဘူးတနိုင်ငံလုံးသွားတော့ဖုန်လန်းနေကြီးပဲအဲ့ဒါတော့ရှမ်းကတ်တရားလို့လည်းခေါ်တယ်ဗမာကတ်တရားလို့လည်းခေါ်တယ်နော်မြေနီတွေဘေးမှာပုံထားတာအဲ့ဒါကြည့်ပြီဦးစင်းကရှက်တာရောငါတို့လူမျိုးဒီလောက်အောက်တန်းကြသလားကွာနှစ်ပေါင်း60ကျော်ပြီလမ်းတောင်ပြည့်စုံအောင်မခင်းတတ်သေးဘူးဟင်ဘာဖြစ်လို့လဲမထိုက်တန်လို့အမလေးတထေးမရှိလို့မလုပ်လိုက်ပါနဲ့ဟမ်ဘာဖြစ်လဲမထိုက်တန်လို့တထေးအမိခံထိုက်တဲ့လူလည်းမရှိဘူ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 းရှင်းတယ်နော်တထေးအမိခံထိုက်တဲ့လူလည်းမရှိဘူးဘာလို့ဆိုတထေးကကိုယ်မဖန်ဘူးပြောလို့ရတယ်မရှိဘူးမရှိဘူးမရှိဘူးဘာမှမရှိဘူးရှင်းလားဒါဖြင့်ဒွန်းသာနာနဲ့တရောင်းသားကမင်းဖြစ်ခြင်းလို့တော့မရှိပါဘူးဗျာ။ကျင်းရသလား။မရှိပါဘူးဗျာ။ကောင်းပြီ။အဲ့တော့နံပါတ်1မျိုးနွယ်ဖြစ်တဲ့တရောင်းသားမျိုးဒွန်းသာနာမျိုးမင်းဖြစ်ခြင်းလို့မရှိပါဘူးဗျာ။ကဲရှင်ဘုရင်ကမွေးလာတဲ့အိမ်ရှင်မင်းသား
ဟုတ်ပြီနော်ဒုတိယပါလဲမင်းမျိုးမင်းမျိုးဒါပေမဲ့အရှင်မင်းသားဆိုဘယင်မှာလဲမိဖုရားများစွာရှိတာကိုအဲ့တော့မိဖုရားများစွာရှိရင်သားများစွာရှိမယ်အဲ့ဒီထဲမှာမှအထာရသ18ရသက္ကသီလပညာကိုလဲကောင်းမွန်ကျွမ်းကျင်စွာသူပညာရှာခြင်းမှာပညာရှာထားတယ်ကာယဗလအစွမ်းတတ္တိလည်းရှိတယ်ညာဏဗလအစွမ်းတတ္တိလည်းရှိတယ်ပြီးတော့မိမိပတ်ဝန်းကျင်ပေါ်မှာမေတ္တာတရားလည်းရှိတယ်ကရုဏာတရားလည်းရှိတယ်အားလုံးကိုကောင်းဆောင်နိုင်တဲ့စွမ်းအင်လည်းရှိတယ်မင်းသားမျိုးကြတော့ငါလည်းဘယ်နည်းဘိသိက်သွန်းရမလဲလို့တောင်းတပိုင်ခွင့်ရှင်းလားရှင်းပါပြီ။သူ့မှာကျတော့တောင်းတထိုက်တဲ့အရင်ချင်းနဲ့ပြည့်စုံနေတယ်ထိုက်တန်သူဖြစ်နေတယ်ရှင်းသလားရှင်းပါပြီ။သဘောပေါက်သလားပေါက်ပါပြီ။အမလေးအိမ်တော်ဦးစုဦးစည်းဘသူလဲရေးထားတာပဲဘသူ။ဒါပေမဲ့သူ့ကြည့်လိုက်တော့လဖေးဆိုင်ရဲ့ချဲထိုးတာရဲ့ဘောလုံးပွဲရဲ့အချိန်ကုန်နေတယ်။ရှာကြွေးတာမိမ့်မအဲ့တော့အိမ်တော်ဦးစည်းဘသူဖြစ်သွားတယ်မင်းမင်းအိမ်တော်စုတဲ့ရေးထယုံနဲ့အိမ်တော်ဦးစည်းမဖြစ်ဘူး။ဘာလို့ဆိုမိမရေငါချင်းတိုးစရာမရှိဘူးပတ်စံပေးပါဦး။အရက်တော့စရာမရှိလို့လွတ်ပါဦး။ဒီကရက်ဒီကောင်အလကားကောင်။ရှင်းလား။ရှင်းပါပြီ။သဘောပါသလား။သဘောပါပြီ။ငါသားရေလှုပ်ဆမ်းမအောင်ကွာ။သားရွှေကျင်ပြီးပြန်လာ။ဟမ်။အဲရဖေကမူးနေတယ်။အဲ့တော့ဘသူကအိမ်တော်ဦးစည်းတို့ကျင်းရသလားကျင်းပါပါဘုရားထိုက်တန်သူကထိုက်တန်တဲ့ယာတုမျောလို့ရပါတယ်ရှင်းတယ်နော်ကျင်းပါပါအရှင်မင်းသားကပေါ့ပွားတယ်လာတယ်မင်းဖြစ်ထိုက်တဲ့စိတ်နေစိတ်ထားနဲ့လည်းပြည့်စုံတယ်မင်းဖြစ်တိုက်တဲ့အရေးချင်းနေလေရှိနေတဲ့မင်းသားတပါးဆိုရင်မင်းနိုင်ငံကဘယ်မင်းကြီးကဘိသိက်ခံတဲ့ဘယ်သမရကကျမ်းသစ္စာချိန်ဆိုပွဲဖြစ်တဲ့ဆိုတော့ငါတို့လည်းဘယ်နေ့သစ္စာဆိုရပါတောင်းတပိုင်ခွင့်ရှိတယ်။ဒါဖြင့်တစ်ကတောင်းတရန်မထိုက်တဲ့ပုဂ္ဂိုလ်ဟုတ်ပြီနော်။တစ်ကမထိုက်တန်သူနှစ်ကထိုက်တန်သူရှင်းတယ်နော်။သုံးကကြတော့ရှင်မင်းအဖြစ်ရပြီးသားတဏ္ဍာရီလုံးကလည်းတဏီတညွတ်ထဲညီညွတ်စွာထောက်ခံပြီးတော့မင်းအဖြစ်ကိုဘိသိက်သွန်ပြီးသားရှင်မင်းသည်ဘယ်နိုင်ငံမှာဘယ်ဘယင်ဘိသိက်ခံတဲ့ဆိုတော့ငါလည်းဘယ်နေ့ဘိသိက်ခံရပါတောင်းတစရာဟမ်သူဘယင်ဖြစ်ပြီလို့သိသလားသဘောပါသလားတောင်းတစရာမလို့တော့ဘူးတောင်းတခြင်းနဲ့ပြည့်စုံပြီးတယ်လို့ဒါဖြင့်တိကမထိုက်တန်သူနေကထိုက်တန်သူသုံးကပြည့်စုံပြီးသူတိကနိက3ဘယ်လိုမျိုးရှိလဲ3ပါဗျာဒါကရှင်ဘုရင်နဲ့ဖျားပေးလိုက်တဲ့ဥပမာအခုပြောခဲ့သမျှမကျေနပ်ရင်ဖျားရှင်နဲ့သွားဖြေရှင်းပါတော့ပါသလားတော့ဖျားပြောတဲ့စကားအတိုင်းပြန်ပြောတာဒါတောင်တချို့ဟာလေးတွေခြံသားသေးတယ်ခုခင့်နဲ့မကိုက်လို့နော်မကြိုက်လို့ဆိုတာခမားတို့နဲ့မကြိုက်တာလည်းမဟုတ်ဘူးကျုံနဲ့မကြိုက်တာလည်းမဟုတ်ဘူးမကြိုက်တဲ့လူတွေနဲ့မကြိုက်လို့ရှင်းလားရှင်းပါရဲ့တရားတော်မှချမ်းချမ်းဟောနေရတယ်သိတော့ကောင်းတာမဟုတ်ဘူးအဲ့တော့မကောင်းလည်းမတတ်နိုင်ဘူးထိုက်မှမထိုက်နိုင်မယ်ဘူးနော်မထိုက်တန်တဲ့လူပြောနေလို့သိမလားသိပါဘူးခုခမားတို့ထိုက်တန်သလားထိုက်တန်ပါတယ်တရားသိခြင်းလို့လာကြတာမလားသိပါဘူးခုတရားလာနာတာဘာလို့မလို့တော့အေးဟုတ်ပြီဒါကမင်းနဲ့ပြောတာချစ်သားတို့တဲ့ငါဘုရားသာသနာတော်မှာလဲတပါသောယဟန်ဒီဒီနေ့ဘုရားရဲ့တရားတော်တွေနာကြားရပြီးတော့ပရိသံပိရာပတ္တသလာဘိညာအဘိညာ6ပါးနဲ့တကားအဘိပရိသံပိရာပတ္တခန္ဓာ5ပါးခန္ဓာအာယနာဓာတ်သစ္စာအကြောင်းတွေကိုပိုင်းခြားသိမြင်သွားတဲ့တရားတော်တွေကိုအ내အဓိပ္ပာယ်နဲ့တကားထိုးထိုးထွင်းထွင်းသိမြင်ပြီးယဟန်သာကြီးတပါဖြစ်သွားတဲ့ဆိုတဲ့သတင်းကြားတဲ့အခါတဲ့ငါဘုရားရဲ့တပည့်သားသာဝကတွေကလည်းတိသီလလည်းမရှိတမာတိလည်းမစောက်တိဟမ်
တိလကျင့်ဖို့လဲမရှိတမာရီဒီအောင်ပွားများခြင်းလဲမရှိပါဘူးပညာအတွက်အားထုတ်ခြင်းလဲမရှိပါဘူးမရှိတဲ့ဒေါသန္တာနဲ့တူတဲ့ဗုဒ္ဓဘာသာတွေကငါတို့ဘယ်နဲ့နိဗ္ဗာန်ရောက်မလဲလို့တောင်းတဖို့ထိုက်သလားရှင်းလားရှင်းပါဗျာသီလလောက်မှလုံခြုံအောင်မထိန်နိုင်မဲနဲ့ဘယ်တော့ချမ်းသာမှာလဲဆိုတော့ရှင်းလားရှင်းပါဗျာကျတော့ကျတော့တပီလုံးမလို့မွဲနေအခြေခံသီလမှမရှိပဲနဲ့ဘာမှတောင်းတမနေနဲ့စကားတည်းအရှင်ဗျာတပီလုံးလို့လမ်းနေရဆိုးတယ်ဗျာတဲ့အေးအဲ့ဒါမင်းတို့ကဒီနားတွေနေလို့ငါတပီလုံးသွားနေတာတပီလုံးကောင်းနော်အလုံးသာသူညီမြဆက်ဆံရင်ဘသူဘသူမှအသာအနာမရှိရဘူးဘာမှအာမငင်နဲ့နော်ဒါပေမဲ့ငါဘယ်တော့ကောင်းလာမလဲလို့ဘယ်တော့မှမတောင်းတဘူးဘုရင်ဘုရားဘယ်တော့ကောင်းမလဲတဲ့ဒီလူတွေသီလမှကိုကျင့်တရားမှမပြည့်စုံသေးရင်ဘယ်တော့ခါမှမကောင်းနိုင်သေးဘူးကွာအဲ့လမ်းကောင်းဖို့မတောင်းတနဲ့ဦးအရင်လူကောင်းအောင်လုပ်ဒီလူတွေရဲ့အကျင့်ကလမ်းပေါ်မှာပေါ်နေတယ်ခုသွားနေတဲ့လမ်းအတိုင်းပဲကြံ့ရဲ့ကျင်းရဲ့ဇလုံးဇလူရဲ့နော်လမ်းမဟုတ်တဲ့လမ်းတွေမှာသွားနေရတာဒီအကျင့်မဟုတ်တဲ့လူတွေနဲ့ပေါင်းသင်းနေရလို့ရှင်းလားရှင်းပါပါအဲ့တော့ဘယ်တော့တိုးတက်ကြီးဝါချမ်းသာမလဲလို့ခမားတို့မှာတောင်းတပိုင်ခွင့်ပြီးရောကွာဒါပေမဲ့နံပါတ်၁ကပါလဲမထိုက်တန်တဲ့ပုဂ္ဂိုလ်ဘာဖြစ်တဲ့ပုဂ္ဂိုလ်ငါဘုရားသာသနာတော်မှာသာသနာຫນွယ်ဝင်သားတော်သမီးတော်တွေဖြစ်ကြပေမဲ့သီလလောက်မှပြည့်စုံအောင်မဆောက်တည်သီလသမာဓိပညာမရှိတဲ့လူဟာဘယ်နဲ့နိဗ္ဗာန်ရောက်မလဲလို့တောင်းတပိုင်ခွင့်ရှင်းလိုက်ရှင်းပါဗျာအလုံးခြုံပြီးတော့သုံးသပ်ပါနော်နှစ်တောင်းတထိုက်တဲ့ပုဂ္ဂိုလ်ဟမ်အိရှင်မင်းသားဟာတောင်းတထိုက်တယ်ကဲခင်ဗျားတို့ကသမန်ရက်တွေမှာ၅ပါးသီလဥပုပ်တရင်ရက်တွေမှာဥပုပ်၈ပါးသီလမပြတ်သီလကိုလည်းလုံခြုံအောင်ဆောင်ထိန်နေတယ်တမာရီအတွက်လည်းမနေ့တစ်ချိန်ညနေတစ်ချိန်သားရေးသမီးရေးစီဝါရေးလှုပ်ရင်းနဲ့တနာကြီးမနေ့တနာကြီးညနေတနာကြီးဒါမှမဟုတ်မနေ့တစ်ချိန်ညနေတစ်ချိန်ပေါ့ရသလောက်ကလေးတခါလေကို့အတွက်တမာရီအတွက်အားထုတ်နေတယ်ပညာအတွက်လည်းမပြတ်စာပေဖတ်ရှုခြင်းတရားနာခြင်းအလုပ်ကိုလုပ်နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသီလသမารိပညာစ조사အထုတ်နေတဲ့လူတို့ငါလည်းဘယ်နဲ့နိဗ္ဗာန်ရောက်နိုင်မလဲဆိုတဲ့တောင်းတခြင်းတောင်းတပိုင်ခွင့်ရှိပါရဲ့ဗျာရှင်းသလားရှင်းပါရဲ့ဗျာသီလလောက်မှလုံအောင်မထိမ့်မဲနဲ့ငါဘယ်နဲ့နိဗ္ဗာန်ရောက်မလဲလုံနေလို့တော့ရှင်းပါရဲ့ဗျာဂျင်းရသလားရှင်းပါရဲ့ဗျာအဲ့တော့ဒွန်ဆန္ဒကမင်းအဖြစ်တောင်းတနေလို့တော့ရှင်းပါရဲ့ဗျာဂျင်းရကလားရှင်းပါရဲ့အဲ့တော့အရှိမင်းသားဖြစ်အောင်အရှင်မင်းသားဖြစ်ချင်တယ်ဆိုရင်တော့ဘရင်သမီးနဲ့လက်ထပ်လိုက်ကွာရမလားဖြစ်မလားဖြစ်ပါဘူးကိုခင်ဗျားတို့လောအောင်မှာကသာသနာเนาะအခုဘာဘာသာဝင်နေလဲခင်ဗျားတို့နိဗ္ဗာန်နဲ့ထိုက်တန်မှုရှိမရှိထိုက်တန်မှုရှိမရှိအသာသာတောင်းတပိုင်ခွင့်ရှိမရှိအရင်စေအောင်ကျင်းနဲ့သလားဟမ်ရှင်းရောရှိရဲ့လားအဲငါတို့မှသီလစောင့်ထိန်နေပြီလားဆယ်စင်းရှင်ပြမိခဏခဏလောင်နေတယ်ကြည်လာတာဦးစင်းကအရန်အော်နေတယ်ဟာဟောင်ပါတဲ့ဆယ်စင်းကစီတကူกว่าတခုမှရောက်ဘူးတာနော်သူမင်္ဂလာလဲအားတယ်ဗမာပြည်ကိုနှံ့အောင်မြောက်ဘူးသေးဘူးကျိုးလာသေးတယ်အရှင်ဘုရားနိုင်ငံခြားခရီးစဉ်မရှိဘူးလားတဲ့ငါဗမာပြည်ကိုမနှံ့သေးပါဘူးကွာနော်နိုင်ငံခြားအသာထားသမှာနော်အခုဆယ်စင်းတော့ခုမှရောက်ဘူးလားအားတယ်ပဲပြောရမှာပေါ့နော်အဲ့တော့ကြည့်လိုက်တော့အိန္ဒိယအစ်စ်တွေကြွယ်ခမိုက်တယ်ကွာဆယ်စင်းက brand new ပဲဟမ်အဲ့ဒါဘယ်လိုလဲဒီရောက်တော့ရှင်ပဲရှင်ဘုရားမီးလောင်ထားတာဟော तू အစ်စ်လောက်ထားတာကိုဟမ်မိပါလို့လောင်
ဟေးပြောလိုက်မင်းတို့နှစ်ယောက်ကိုအားကိုးရမှာပဲသီလမရှိလို့လောင်းသဘောပါလားတော်သေးတယ်ရှေ့မှာကိုယ့်လူနှစ်ယောက်ပါလာလို့မှတ်ထားလောဘကြီးရင်ရေဖြတ်တယ်ခင်ဗျားတို့ချောင်းသားနေတာသတိထားဟမ်လောဘအားကြီးရင်ဒေါသအားကြီးရင်မီးဖြတ်တယ်ရှင်းသလားမောဟအာကြီးရင်လေရဖြက်လိုက်ပြီ။ကျင်းရတယ်နော်။အဲလူတွေအများကြီးစီနေတာပဲဆိုရမ်းဝမ်းသာလို့တော့မရဘူး။ဟမ်။သဘောပါသလား။လူတွေများလာရှင်ဗျာမီးလောင်ဝင်မဲ့လူရော့မသွားဘူးတဲ့တိုးလာတာတဲ့။နော်ပွားပွားလာသလိုပဲတဲ့။ဆိုတော့အေးပွားလာမှာပေါ့ဒီရက်လိန်လို့ကောင်းပုံရတယ်။နော်ရွှေဆိုင်တွေအများကြီးတွေ့ခဲ့တယ်။နဲသဘောပါသလားပါပါဗရင်ကပါခိုးတော့အေးလေရွှေဗရင်ကစီရွှေခိုးလမ်းမှာဓာတ်စီဆိုင်နေလဲတပုံကြီးပဲစီဆိုင်ကဩအေးဟမ်ခိုးကောင်းပုံရတယ်ဂျင်းနတ်သလားအေးတို့ကတော့မြင်တဲ့အတိုင်းပြောတာနောက်နေ့လည်းလာမှာမဟုတ်တော့ပြောစရာရှိတာအကုန်ပြောခဲ့အဲ့တော့အဲ့လိုသာလှုပ်လို့ကောင်းလို့စီတာဆိုရင်ဒီအရက်တွေ့ကောင်းစရာအကြောင်းမှန်ကန်တဲ့သမာအာဇီဝဒါမှမဟုတ်ကိုကိုကိုမြင့်မြတ်တဲ့အမျိုးနဲ့ထိုက်တန်သလားကိုထမင်းကိုစစ်ဆိုတာအဲ့ဒါပဲကိုစားတဲ့ထမင်းကခိုးလို့ရတာစားနေရင်ခုနကဗရင်းတဲ့ထမင်းတို့စီစဲထမင်းတို့ဆိုရင်ဒါသခိုးထမင်းနဲအဲ့ဒါဆိုင်ကလေးနဲ့ထိုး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 နဲ့ဟဲ့ကောင်ထဲစမ်းဆိုတဲ့ကောင်ဆိုရင်ဒါတတောင်းစားထမင်းညာကတ်နေတာနော်သဘောပါသလားတောင်းစားရင်တတောင်းစားပဲဟမ်ခိုးစားရင်လူစားရင်လိန်စားရင်ရှင်းလားအဲ့တခိုးထမင်းစားသတောင်းစားထမင်းစားလူလိန်ထမင်းစားနေတဲ့လူကကြီးကြီးကြီးနိဗ္ဗာန်ဘယ်တော့ရောက်မလဲတောင်းတနေလို့နိဗ္ဗာန်ကိုအသာထားခစ်ကြီးကဘယ်တော့ကောင်းမလဲမသိဘူးဟမ်တောင်းတပိုင်ခွင့်မရှိဘူးမင်းလုံနေတာကိုကခိုးစားနေတာဘယ်လို့မှကောင်းလာစရာအကြောင်းမရှိဘူးရှင်းလားရှင်းပါပြီအလုံးသဘောပေါက်သလားနေဦးပြန်မေးဦးမယ်ခုဦးဇင်းပြောနေတာလေးတွေရောက်တဲ့အရာမှလည်းဒီလိုပဲပြောတတ်ပါလေဒီလိုပြောနေတာဟာသူတော်ကောင်းတို့ကို9တက်စီးနင်းလွှမ်းမိုးခြင်းလို့ပြောနေတာလားဟုတ်ပါဘူးဗျာဒါမှမဟုတ်ခမည်းတော်ကိုပြစ်တင်ကဲ့ရဲ့ရှုံချခြင်းလို့ဟုတ်ပါဘူးဗျာနည်းနည်းလေးသဘောထားပေးပါနော်ဥစဉ်ဘာလို့ပြောနေတာလဲလို့မေးရင်ဥစဉ်ရဲ့စိတ်ရင်းအတိုင်းပြောရရင်ငါတို့အမျိုးအတွက်လဲငါတို့ရှင်းလာပြီငါတို့သာသနာအတွက်လဲငါတို့ရှင်းလာပြီနော်ဒီတိုင်းကြီးနေတာနဲ့ဆိုင်ရင်သေတာကအမြတ်သေးတယ်ဆိုပြီးဘယ်သူမှမကြောက်ဘဲပြောနေတာရှင်းလားရှင်းပါပြီသတ်ချင်သတ်လိုက်နော်ဒီတိုင်းကြီးမြင်နေရတာနဲ့ဒီလူမျိုးဒီသာသနာအတွက်ရှင်းလို့ပေလိုက်ရတာအမြတ်တယ်ဘုရားဘာသာဖြစ်ပါရဲ့တဲ့ဒီလိုအကျင့်ပြည့်နေကြတာဟောဒီလိုလွဲမာတော့အကျင့်ကိုကျင့်နေကြတာသည်သာသနာအတွက်ကောကောင်းသလားမကောင်းပါဘူးဗျာလူမျိုးအတွက်ကောမကောင်းပါဘူးဗျာသာသနာကမြင့်မြတ်ပါ၏နော်မြင့်မြတ်သောသာသနာကိုယုံညံ့အောင်မြည်သူကမှပြုလုပ်လို့မကောင်းပါဘူးဗျာဘုရားသာသနာဆိုတာအားလုံးနားလည်မလဲတော့မသိဘူးနည်းနည်းပြောပြမယ်ဘုရားသာသနာဆိုတာဘုသူ့ရဲ့အဆုံးမလားတို့ဖခင်ရဲ့အဆုံးမသည်ဖခင်ကလှုပ်ကြံဖန်တီးပြီးတော့သူ့အယူဆတွေပြောထားတာလားလောကအမှန်တရားတွေပြောထားတာလားအဲ့ဒီလောကအမှန်တရားကိုဘယ်သူပြုစုလို့ရလဲဘယ်သူဖန်တီးလို့ရလဲကဲဘယ်သူဖြည့်ဆည်းလို့ရလဲလောကအမှန်တရားဆိုတာကသဘာဝအတိုင်းမှန်နေတာနော်ဘိုလ်လိုမတောက်တစ်ခေါက်တတ်တာလေးပြောပြမယ် natural phenomena သဘာဝအမှန်တရားဘာလဲအဲ့ဒီသဘာဝအမှန်တရားကြီးကိုဘုရားသခင်ပြုစုထားတာလားဟုတ်ပါဘူးဗျာတို့ဘုရားကပြုစုထားတာလားဟုတ်ပါဘူးဗျာဒါဖြင့်ဒီသဘာဝအမှန်တရားကိုဘယ်သူကမှလည်းတိဆောက်လို့မရသလိုဘယ်သူမှဖျက်ဆီးလို့လည်းမရပါဘူးဗျာ
ကျင်းရတယ်နော်အဲ့တော့အဲ့ဒီအမှန်တရားကြီးသည်ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်အဲ့တော့ကောင်းတာပြုမှုခြင်းမရှိဘဲနဲ့အကောင်းနဲ့ထိုက်တန်တဲ့ဘဝကိုမရနိုင်ဘူးအဲ့ဒါအဖြေပဲရှင်းလားဒီနေ့သာသနာပြက်နေတယ်လို့ဦးဇင်းတို့ဩခဲ့တာကသာသနာကြီးကပြက်တယ်လားကိုးကွယ်သူတွေပြက်နေတာကိုးကွယ်သူတွေပြက်ဒါပြောတာသာသနာကိုတော့ဘယ်သူကမှဖျက်လို့မရဘူးသာသနာပြက်အောင်ကြံရင်ကြံတဲ့လူပဲပြက်မယ်သာသနာပြက်အောင်ကြိုးစားရင်ကြိုးစားတဲ့သူသာပြက်ရမယ်သာသနာပြက်ရိုးထုံးစံရှင်းလားသာသနာဆိုတာဘယ်သူဆုံးမဘုရားဆုံးမကဘာတွေဆုံးမထားလဲတဘာဝအမှန်တရားပြောတဘာဝဒါမို့လို့တို့ဘုရားဟာဖန်တီးရှင်ကြီးလားဟုတ်ပါဘူးတကောရှင်ကြီးလားဟုတ်ပါဘူးကေတင်ရှင်ကြီးလားဟုတ်ပါဘူးဘာလုပ်တဲ့လူလမ်းပြတဲ့လူပြောဘာလုပ်တဲ့လူတို့ဟောဒီအကုသို့အလုပ်ဟောဒီလမ်းကိုလျှောက်ရင်အပင်ကရေဒုက္ခတိဆိုတဲ့တေအိုးသွားတဲ့လမ်းမပြောဘူးလားအေးဟောဒီလိုကောင်းရာဒါနသီလဘာဝနာတွေမင်းတို့ကြိုးစားရင်နတ်ပြည်မြမပြည်ဆိုတဲ့သူဂတိလမ်းမရှိဘူးလားရှိပါဗျာဟောဒီလိုဝိပဿနာတွေလှုပ်လှုပ်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာကြီးပွားများမယ်ဆိုရင်နိဗ္ဗာန်လမ်းလမ်းမနဲ့တွေ့ဘူးဘုရားမပြခဲ့ဘူးလားပြခဲ့ပါဗျာမင်းတို့အဲ့လမ်းသုံးတွေ့ဒေအိုးသွားတဲ့လမ်းရဲ့နတ်ပြည်မြမပြည်သွားတဲ့လမ်းရေနိဗ္ဗာန်သွားတဲ့ဘယ်လမ်းပူဖုံနေတင်လဲအေးလမ်းဖုံဖုံရှိတိုင်းတော့လိုက်မသွားနဲ့ဘာလို့ဆိုမင်းပြန်ညို့တို့ကတရားနေပြန်မယ်နော်တပတ်ခါကိုပူတာကိုအရောက်ချီတဲ့ရမယ်အဲ့တော့ဒီကတရားဟောပြီးချင်းပြန်မယ်ဆိုတော့အခုလိုက်လာတဲ့ guide ကပြောတယ်ရှင်ဗျာတပည့်တော်တို့ guide ပါမှဖြစ်မှာဘာဖြစ်လို့ဆိုတော့ဖုံနေတဲ့လမ်းတွေကမှားတဲ့လမ်းတွေဖြစ်နေတယ်ဒီအထွက်ကိုလေအဲ့ဒါနဲ့သတိရတယ်ဟုတ်တယ်အသွားများတဲ့လမ်းကတော့ဖုံတော့ပေါ့ဖုံတိုင်းလမ်းမှန်လို့တော့ပြောလို့အခုလည်းဒေအိုးလမ်းရဲ့နတ်ပြည်မြမပြည်လမ်းရဲ့နိဗ္ဗာန်လမ်းရဲ့ဘယ်လမ်းအဖုံဆုံးအဲဘယ်လမ်းအကျဉ်းဆုံးထင်တယ်လဲဒေအိုးလမ်းမကျန်းဘူးရှင်းချလိုက်အောင်ပဲသဘောပါသလားပါစလုံးစလုံးမှမဖြစ်เสียဘူးရှော့ကနေနေတာဂျေနသလားဟိုးအဝီစီးအရောက်တောက်လျှောက်ဇောက်ထိုးဆင်းကျင်လဲရတယ်ဂျေနသလားနိဗ္ဗာန်လမ်းကအကျဉ်းဆုံးဂျေနသလားဘာလို့ခမည်းတော်အကြိုက်တင်တဲ့အကုန်ဆန့်ကျင်ပြီးတက်ရမှာရှင်းတယ်နော်တီလာစောက်တီဖို့ကိုလွယ်သလားတီလာကစကျမ်းပြီခိုးစားရတာလွယ်တယ်မခိုးနဲ့ဆိုတော့ပြဿနာတက်ပြီဘယ်လိုလုပ်ရှာသဘောပါသလားအိမ်မှာအလုံးလုံးချုံရအောင်ဆောင်ပြီးဘောပင်ဘောပင်ဆောင်နဲ့စာအုပ်တစ်ခုနဲ့တွက်နေတာဟိုကမိမရှာရသမားလေးတောင်းချဲထိုးဟမ်နှလုံးထိုးတလုံးထိုးအာအဖေအပိုင်သူဟိတ်နဲ့ဟန်နဲ့စားနေဘာမှမဟုတ်အလုံးမလုံးချင်လုံးကပြင်းရှင်းလားအဲ့လောင်းကစားမှုအာအကုသို့ပါလို့ပြောတော့ဟာတော်ဘုန်းကြီးကပြောပြီအာကုသို့လုပ်တယ်တော်မလုပ်နဲ့ဆိုပြဿနာတက်ပြီဘာဘာလို့လို့လို့မှမသိဘူးတော်ငပြင်းလို့ပဲလုပ်တတ်တယ်ဂျာလည်းလုပ်မလုပ်တတ်ဘူးရှင်းလားရှင်းပါဘူးအဲ့ချဲထိုးနေတဲ့လူတွေကအရေးချင်းလုံးဝမရှိတဲ့လူတွေအောက်တန်းစားစိတ်ဓာတ်ပိုင်ရှင်တွေရေသာခိုးအချောင်လိုက်အချောင်ကြိုက်တဲ့ပုံကိုယ်တွေနဲ့ဖြံတော့တန်တကားခတ်ထားမှဖြစ်မယ်ညတောင်သိစိတ်မချအောင်သဘောပါသလားအဲ့ဒါဥသူမင်္ဂလအမြင်မဲ့ကြိုက်တဲ့လူစောရကတက်နိုင်တယ်နော်သူများပစ္စည်းအချောင်ရကျင်တယ်သူတော်ကောင်းစိတ်လားသူရုံမှာစိတ်လားအောက်တန်းစားပုဂ္ဂိုလ်ရှင်းလားသဘောပေါက်သလားလောင်းကစားမှာမွေ့လျော်နေပြီဆိုကြဲကရင်ဒီပုဂ္ဂိုလ်မှာမြင့်မြတ်တဲ့ခြင်းစဉ်ဒါဖြင့်မြင့်မြတ်သူလားယုံမာသူလားယုံမာသူပါဗျာရှင်းသလားရှင်းပါဗျာသဘောပေါက်သလားပေါက်ပါဗျာစိတ်ပျော့ညံ့သူမို့လို့เนาะမသေးကြတဲ့လူကိုစောင့်စားပြီးတော့15ရက်ပြည့်ထွက်တော့မယ်နှစ်နာရီထွက်တော့
Mana lima isi amu shu lobang lobang lobang, Sejak senja masih dia lulu. Uzinnya di lobe tu dah lulu yalah. Era, biar jenuh biar ni dalam hau. Apa ya dada lulu tiada di tuh dar, no? Apa itu cebu siapa ya? Papa gomol, no? Era, kau ni mau ada jauh lau ne war war kekak gua cebu tungli tau siapa gaya. Era, apa itu belum apa biar lulu menang. Ada cerita orang logo korang senja aje, belu luri lalu ni, sura, asong jalan luri lalu, no? Ye cemisi luri lalu, sejda pionya luri lalu, sejda outan jalan luri lalu, ada yang mana doh nengah mabe, yang mana doh lengan ni pihon, cina, cina cini, macina cini, mangkane tungta ceku, korang tungta mira piora, cina lah, doa tiada mutu. Pemohon tidur bawa pemohon kena mana kaya dah, ini memang kaya yang syahdah dah mana dah tua kira, no? Ngaruh lama kaya misau ni ada lu, beroma lu yajin bau sur lu belai mesyu. Siapa? Yau jaga korang bawa utai sablai mesyu. Cina deh no? Cina. Tapi bawa bau dala. Ini outan sah lu di ngaruh, lu. Go to go chung, go go rin, a, sai bi, lo lo, ya re, ha ve, ngā dāmu thā re. Shien no? Shien no? Ngā dāng tā ne, lo go, lo thā bi ma, tōng dāng lā bi, no, o sa guan me da ma thā. Lemme kham, tī khan ni lemme mo. Shien no? Shien no? Go khun ye, go lemme yu da, ma da nai, oh, bhe ma ma bhe da. Shien no? Ta bau bau da la. Thai tan du pshi ao, cho sa. Cina ke la? Era biasa ni semua kami ada yang dulu. Era biasa semua pada ini ramai soal di la, temari kenya. Eri tika tahu ya kau naik dulu, cincin atau ni le luti yang mah, bel luti yang mah pu ya tuat le suruh ngale belom mah pu, ya mana lu? Tauta pangui? Cina ke la? Eri lu di la temari kenya le kau cincin atau mah soal, mah pu ni mah ya naik mah ya naik. Ezro ya tapi dah bokor dia gua meliran poliran aman ya bi dah bokor dia gua bebokor cutan wonderai suro ngale bebok cutan wonderai lu down dah zia tua piezong bi dah bokor siapa tapi nama dong piezong bi dah bokor dia lo kamera lu jodoh nama lo dong tinggal kau bina tine pemulihan Nah, biar dia kui mem, ni kui mem belum ni uno, ha? Di dia lah, ni dia lah. Macam itu aib si. Di dia lah, ni dia lah. Kita ni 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 beha kau na. Beha apa sih Thailand? Ni bogo, si Thailand, si Thailand soi. Lojina, ada. Mereka tu bogola, ni bogola. Ni bogo piao. Mana ni bogo pi bida tu juga hosam lu tuar, biasa. Kau cini kau tu, cangkut tu bogo ni ni lu si tu de. Tahu apa dah lah? Kau di la le hola aw san namuna desa surai aw malu. Tamari leh kay marah mubane, amali lure marah ngalau dilasi leh lumisi ulu ni dulu. Ngalau dilasi leh lumisi usuk leh, mesin dah mampu sih ulu kara. Tahu apa dah? Mimi leh mian doa jengu jenai ame. Mimi bawa jengu leh mian doa jen jen piao. Tadi doa ni ne bogo piam. Jenai dah? Alau alau ni bo diga. Tadi dah tu sura. Alau alau tadi dah la la la. Tadi dah alau mah tadi dah la. Kerana begini kami tu debo gula, nebo gula. Nebo gu piao. Jauh orang orang biar. Eh? Macam orang ini kami tu pi mangku tuan melau. Kau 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 bawa ini mami ni, no? Pada tuan mama mama ni biar dalam siul lah. Pianya tuan mana dede ni? Pianya mere ni?
ချင်းလားချင်းပါဗျာယာရုအတွက်မာနတက်တဲ့နေ့ယာရုပျောက်တဲ့နေ့ပဲမှတ်ထားဥစ္စာအတွက်မာနတက်တဲ့နေ့ချင်းလားချင်းပါဗျာသဘောပေါက်သလားမာနအဲ့ဒီမာနဝင်လာမှဆိုငါတို့ကမလီဘယ်လိုမလီသူများလို့ခုံးမစားပါဘူးတော့မဲကရွက်ကလာကလေးကရင်အဲ့ဒီလူဟာမရဘူးချင်းလားသဘောပေါက်သလားအဲ့ဒါကြောင့်ခင်ဗျားတို့ဒီမာလီလာပြတဲ့လူကမူဂျိုစရာခင်ဗျားတို့မူဂျိုထက်မြင့်တဲ့လူတယောက်မှမပါဘူးဟမ်ပါရင်လည်းလာမနာဘူးမဲမူဂျိုစရာဟဲ့တချို့ကလာတယ်ဥဒုမင်္ဂလာတရားသွားမနာဘူးလားနာပါဘူးกว่าတဲ့အဲ့ကောင်ရဲသမားတဲ့ဟဲ့ဟိုဘက်ကဟိုဘက်ကဘုန်းကြီးတွေဟိုးပါတယ်ရှမ်းပြည်ဘက်ကဘုန်းကြီးတွေပြောတယ်နော်ဘာလို့ဒီဘက်ကကချင်းပြည်နယ်ဟိုဟိုရှမ်းပြည်ပြောနော်အဲ့ကောင်ရေသမားစကားငါတို့နားမထောင်ဘူးလေဟောဟုတ်တယ်သူကတက္ကသိုလ်ဆရာဆိုတော့ဘယ်လာမလဲနော်တို့မူဂျိုဆရာတပည့်တွေရဘယ်အဆင့်မရှိမူဂျိုအဆင့်မရှိလို့လာတာပေါ့သူကသူမြင့်နေထင်ရင်သူကသူဘဝင်မြင့်နေတာနဲ့မလားဘူးရှင်းတယ်နော်အဲ့တော့ခင်ဗျားတို့ကိုခင်ဗျားတို့နည်းနည်းလေးမှငါကငါတော်လာပြီတက်လာပြီမထင်လိုက်ပါနဲ့ငါတိပြီတက်ပြီလို့ထင်တဲ့အချိန်ကြရှုံးတဲ့အချိန်ပဲရှင်းလားဒါတွေလဲခင်ဗျားတို့နာနာဘူးရသနဲ့ဘာလို့အဖြေမထွက်လာတာလဲတစ်ပုတ်ကိုလားနှစ်ပုတ်ကိုလားအေးနှစ်ပုတ်ကိုဖြစ်အောင်အေးထိုက်တန်တဲ့ပုံကိုမြင့်မြတ်တဲ့ဘဝနဲ့ထိုက်တန်ရမယ်ဟုတ်ပြီနော်မြင့်မြတ်သောလူမျိုးနဲ့ထိုက်တန်ရမယ်မြင့်မြတ်သောသာသနာနဲ့ထိုက်တန်အောင်ထိုက်တန်ပါစေသတိတို့ဆုတောင်းနေပါလားမရပါဘူးထိုက်တန်တဲ့ဘဝရရပါစေမရပါဘူးသဘောပါသလားမှန်ပါပါဒါနဲ့ပတ်သက်ပြီးတော့ဧကဒုတ်တဒါယကထေရအပါရံစမ်းနော်ဧကဒုတ်တဒါရထေရအပါရံမှာဘုဒ္ဓဘုဒ္ဓရာလွန်ခဲ့တဲ့နှစ်ပေါင်းကဘာသသိန်းကလုံးခဲ့တဲ့ကဘာဘလောက်ကသသိန်းကဘဒုမုတ်တရာဆိုတဲ့ဘုရားရှင်ကိုတော်မြတ်ကြီးပွင့်ခဲ့တယ်အဲ့ဒီပွင့်တဲ့အချိန်မှာဒီနေ့ဧကဒုတ်တဒါယကဆိုတဲ့ပုဂ္ဂိုလ်ဖြစ်မဲ့လူကသူများအိမ်မှာအခစားကြုံဖြစ်နေဘာဖြစ်နေလဲနောက်တစ်ခါသူဟာမြတ်ထန်သမား